68 - 52 - 67 67နှုတ်ဖို့မရှိတော့ကျေတော့100ကိုဒီမှာချပြီးပြီးရင်ဒီမှာ100လေးကိုအမှတ်ထားလိုက်ပြီပြီးရင်ဒီချေတော့က67ကိုဒီဘက်မှာနှုတ်တော့မယ်67နှုတ်မယ်ဆိုတော့100နှုတ်ပြီးတော့40ပေါင်းမယ်40ပေါင်းစရာမရှိတော့50ပေါင်းပြီးတော့10လေးပြန်နှုတ်ပြီးရင် -7 နှုတ်မယ်7ကနှုတ်စရာမရှိတော့10နှုတ်မယ် 10နှုတ်စီအောင်ရှိတော့50နှုတ်ပြီးတော့40လေးပြန်ပေါင်း10နှုတ်ပြီးတော့ဒီချက်တို့က3ပေါင်းမှာဆိုတော့3လေးပေါင်းပြီး answer ကဒီချက်တို့49လေးရနေပြီးဒီ49လေးကမပြီးသေးဘူး100ကနေပြန်နှုတ်ပြီးရမှာ100 - 40 100 - 40ဆိုတော့60လေးပြီးတော့ယင်ဒီချက်တို့ကဒီမှာ9 9ကိုနှုတ်မယ်ဆိုတော့10နှုတ်ပြီးတော့1လေးကျန်ပေါက်ပြီ။ဒါဆိုရင် -51 တီချေရုကချီးလိုက်တဲ့ဂဏန်း3ခုကဒီဟာက100 place 10 place 1 place ချီးလိုက်တဲ့ဂဏန်း3ခုကိုတီချေရုဒီလိုခြားပြီးတော့ဒီဘက်ကတဝက်ကိုတွုံးလိုက်တာ။100ဒီမှာဆိုရင်30တိတ်တခုဆို1 place 10 place 100 place ခု0ရာဒီလိုမျိုးလေးတတ်မှတ်လိုက်တာ။တဝက်လေးဝက်ပြီးတော့ဒီဘက်ကိုတွုံးလိုက်တာ။